Deliver App Programmer တစ်ဆင့်တင်ဆက်ချင်တာကတော့ Passion လို့အမည်ပေးထားတဲ့ Add Myint Swe ရဲ့ Solo Web ဖြစ်ပါတယ်ဒီလောကမှာ Add Myint Swe ဟာ Attract Addict တယောက်ဖြစ်အောင်မြင်လူသိများခဲ့သူတယောက်ဖြစ်ပါတယ်ယခုပြဝဲမှာတော့သူ့ရဲ့ရရင်ပြတ်သားလာတဲ့စုပ်ချက်များနဲ့အမျိုးသမီးကိုဝံပြမယ်တို့ရဲ့ပုံတူပကြီကားများကိုရေးဆွဲပြသက်ထားသည်ကိုကြည့်ရှုခဲ့ရပါတယ Acrylic Medium ကိုအသုံးပြုပြီးကိုဝံပြမယ်တို့ရဲ့အလားတရားများကိုအာမန်အပြည့်နဲ့ရေးဆွဲထားတဲ့ပကြီကား20ကမြမယဉ်ကျေးမှုနဲ့မစီလျော်လာဘူးလို့ထင်ရပေမဲ့လူသားဖြစ်တင်မှုအလားတရားနောက်ွယ်ကသဘာဝတရားတို့ကိုသိရှိသူတို့အတွက်ပစုံတစ်ခုသောယတ္တကိုဖြစ်ပေါ်စေမှာပါစတေမာ18ရက်မှ23ရက်နေ့အထိပန်ဆိုရန်လမ်းမှာရှိတဲ့ပန်ဆိုရန်အနုပညာလှုပ်ရှားမှုခန်းမမှာပြုလုပ်ပြသသွားခဲ့ပါတယ်အဲရှောင်းမြင့်ဆွေပွဲကဒီမှာကျွန်တော်တို့ဒီပစည်းပြကတ်မှာပထမတပွဲဟိုတကူတော့ပြပွဲတစ်ခုလုပ်ခဲ့ပွဲအဲ့ပွဲတော့ကတော့ရှောင်းမြင့်ဆွေကဟို abstract ပကြီကားတွေရဲ့နောက်တချို့ subject တော့ sugar ပကြီကားလေးတွေရဲ့အဲ့ဒါတွေအများစုပြခဲ့တယ်တကယ်တည်းသူကဟိုပုံမှန်ဆိုရင်သူကဒီ abstract ဖြစ်တဲ့ဒီဟိုပါဟိုဟာ drum map ပကြီးပဲပြောဒီဟာကိုပဲပို့ပြီးဆွဲပြတာများတယ်အခုဒီတစ်ခေါက်မှမထင်မှတ်ဖက်နဲ့ဒီဟိုပါဒီ figure တွေပေါ့နော် figure တွေပဲပြောလို့ရတယ်ဘာလို့ဆိုတော့ဒီပကြီးကားတွေကို new လို့ပြောလို့လည်းရတယ်ဒါပေမဲ့ဟို new ဆိုပေမဲ့သူကဒါတွေကိုအဓိက detail ဆွဲတဲ့သဘောမျိုးဖက်နဲ့ပုံရိပ်ပေါ့သူ့ရဲ့ abstraction အဲသူ့စိတ်ထဲမှာပေါ်လာတဲ့ဒီ abstraction တွေကိုပို့ပြီးတော့လုတ်တဲ့သဘောပို့ပြီးတော့စောင်းတာပေါ့နော်အဲ့ဒါကြောင့်ဒီပြပွဲမှာတော့သူကabstraction တမျိုးတော့မှန်တယ်ဒါပေမဲ့ figure abstraction တခုလုပ်တယ်နောက်တစ်ခါအရောင်တွေကိုလည်းသူကတော်တော်လေးထူးခြားခြားဟိုတွဲဆက်တွေကိုတောက်ပါဆိုတာနဲ့တုံးထားတာလည်းရှိတယ်ပေါ့အဲ့တော့အဓိကတော့ဒီပြပွဲရဲ့ဟိုဟာစိတ်ကူးကတော့ဆရာဦးမြင့်ဆွေရဲ့စိတ်ကူးပါဟိုဟာခုနပြောလို့ဒီ passion ဆိုတဲ့နာမည်တခုနဲ့သူကဒီဟာကိုပြပွဲတခုလုပ်တာပေါ့သူတစ်ပြင်းတော့ဒီဟိုဟာဟို season သူတယောက်အနေနဲ့ဒီထက်မှမပြန်စဉ်းစားလိုက်လဲဆိုတော့ဒီ passion ဆိုတာကိုအမလိုသုံးမယ်ဆိုလို့ရှိရင်သကလုံးနေအများကြီးရှိတယ်ဒါပေမဲ့အဲ့ထက်မှမဟိုပထမစဉ်းစားမိတဲ့ကိစ္စကတော့ဒီလူတွေကဆရာဦးမြင့်ဆွေဆိုလို့ရှိရင်ဆရာဦးမြင့်ဆွေကဒါကတရားပေါင်းနဲ့လည်းခဏဝင်ခဲ့တယ်တရားပေါင်းနဲ့ပြန်ထွက်လာတယ်ပြန်ထွက်လာပြီးတော့မှဒီပြပွဲတွေကိုဒီလက်ရာတွေကိုသူစပြီးတော့ဖန်တီးပြတယ်ပေါ့အဲ့တော့အဲ့ဒီမှာတစ်ချက်စိတ်ဝင်စားစရာကောင်းတာကဟိုအရင်တော့ဒီမြတ်စွာဘုရားဒီပထမဆုံးဆက်ဘုရားဖြစ်ခါနေမှာမနမင်းရဲ့တမိတော်သုံးကတိုက်ခိုက်တယ်ဆိုတော့ရှိအဲ့ဒါအဲ့မနမင်းရဲ့တမိတော်သုံးရဲ့နာမည်ကိုတနာယတိယာကလို့ဆိုပြီးတော့ဟိုရှိတယ်ပေါ့နော်အဲ့တော့ဒီခုလက်ရာတွေမှာပြန်ကြည့်လိုက်တဲ့အခါကျတော့သူ့ရဲ့စိတ်ထဲမှာ detail လက်ရာတွေအနေနဲ့လောက်တာမဟုတ်ဘဲနဲ့ form တွေပေါ့ form တွေရဲ့ shape တွေရဲ့အဲ့ဒါတွေပဲပို့ပြီးတော့ abstraction level လောက်တာဖြစ်တော့ဟိုတအားကြီးပြင်းပြတဲ့ဒီတဏှာတို့ຢာကတို့လည်းဆက်လို့ရှိရင်ယတိဆိုတဲ့ဒီဆွဲဆောင်မှုတတ်မှတ်မှုတိတ်ညွတ်မှုဆိုတဲ့အဓိပ္ပာယ်လေးကိုပဲပို့ပြီးတော့ယူပြီးတော့ပြလိုက်တဲ့အနေနဲ့ဒီပွဲကိုယတိဆိုပြီးတော့ပွဲလေးနာမည်ပြလိုက်တာပေါ့နောက်ဒီခုနပြောလို့ပေါ့ဒီတရားလုပ်တဲ့လူတယောက်ကလည်းတရားပဲလုပ်ဒီပကြီးဆွဲတဲ့ဟာတွေပဲလှုပ်လို့လှုပ်တဲ့ခါကျတော့သူတို့စိတ်ထဲမှာဘာလဲဆိုတော့အကုန်လုံးကဒီဟိုပါပေါ့ဒီကိုယ့်ရဲ့ innate nature ပေါ့ကိုယ့်စိတ်ထဲမှာရှိနေတဲ့ဟိုပကတိစိတ်ရဲ့တိမ်ညွတ်မှုတတ်မှတ်မှုတွေကိုပြန်ပြီးတော့ရှားရတယ်အဲ့ရှားရပြီးတော့အဲ့ဒါတွေကိုဂျင်ဆန်ရတယ်အဲ့ဒါတွေကိုပြန်ပြီးတော့ဟိုကြော်လွားရတယ်ဖြတ်တန်းရတယ်ပေါ့နော်ဆိုတော့အဲ့တော့အဲ့လိုမျိုးထွက်လာတဲ့သူ့ရဲ့ရလက်တရားတစ်ဖြည်းဖြည်းချင်းနဲ့ချက်ချင်းကြီးတော့ဒါတွေကိုဟိုရုပ်ရည်ခံစားရတာနည်းနည်းတော့ခက်တယ်ဒါပေမဲ့ကျေးဇူးအားဖြင့်တဖြည်းဖြည်းချင်းနဲ့ပို့ပြီးတော့စိတ်ဝင်လာတဲ့သဘောတော့ရှိတယ်။နောက်တစ်ခါဒီမြမကဒီအမှုပညာလောကနေမှာ new ဆိုတာနည်းနည်းလေးဟိုဒီလိုမျိုးဒီမျိုးသမီး figure ဖြစ်ဖြစ်မျိုးသား figure ဖြစ်ဖြစ်ကတိတ်ပြီးတော့လှုပ်လေလှုပ်တာမရှိဘူး။အခုတော့လည်းတော်လေးတော့လှုပ်လာကြပါပြီဖြေးနေ။အဲ့တော့ဟိုအမှုပညာ level တစ်ခုရဲ့ boundary ကိုပို့ပြီးတော့ကိုယ်လူအဖွဲ့အစည်းမှာအမှုပညာဆိုတဲ့ဒီ license တစ်ခုထဲမှာအမှုပညာဆိုတဲ့ဒီ abstraction လုပ်မှုတစ်ခုထဲမှာချက်ထွင်ယူတာဖြစ်တဲ့အတွက်ဒီလိုလေးရမျိုးတွေထွက်လာတာကိုလည်းပို့ပြီးတော့ဟိုဝန်တာကျင်းနေရတာပေါ့အဲ့လိုမျိုး
ပြီးတော့ဘာပဲပြောပြောသူ့ကိုဟိုပါသာရေးသားမှတယောက်အနေနဲ့ပဲပေါ့နော်စပြီးတော့တည်တယ်တည်တော့နောက်ပိုင်းသူပကြီးတွေပါရွှဲတဲ့ဆိုတာလည်းတည်တယ်အဲပကြီးတွေရွှဲတယ်အရင်တော့သူပြပွဲတွေကိုနိုင်ငံခြားအထိသူပြဘူးတယ်ပေါ့နော်ပြဘူးတယ်ဒါပေမဲ့ဟိုသူ့ပကြီးကားတွေကဟိုအเจ้าမျိုးမျိုးကြောင့်အတုံးချခံရရတယ်ဆိုတာလည်းကျွန်တော်တို့သိတယ်ပေါ့နော်အဲနဲ့နောက်ပိုင်းသူပကြီးမဆွဲပြဘူးဒါ
ကောင်းပါတယ်အဲ့ဒီခုအိုက်ဆက်ဆက်မှုကိုထုတ်တင်ပြတဲ့အတွက်လည်းဆရာအက်စတင်ရှင်ကိုပြန်ပြီးတော့အမှတ်ရစရာဖြစ်တယ်ပို့ပြီးတော့လည်းအဲ့ဒါလေးလည်းဝမ်းသာစရာကောင်းပါတယ်အဲ့ဒီအရ